မြန်မာနိုင်ငံမှာအွန်လိုင်းအသုံးပြုတဲ့အခါမှာရင်ဆိုင်ရနိုင်တဲ့လုံခြုံရေးဆိုင်ရာခြိမ်းခြောက်မှုတွေကိုဘယ်လိုဖြေရှင်းမလဲဆိုတဲ့အကြောင်းရန်ကုန်မြို့မှာ Network Security Training ကိုဧပြီ29ရက်နေ့မှာစတင်ခဲ့ပါတယ်။ Relink Company နဲ့ Asia Pacific Network Information Center တို့ပူးပေါင်းပြီးအွန်လိုင်းတိုက်ခိုက်မှုတွေကြုံရတဲ့အခါဘယ်လိုဖြေရှင်းကြမလဲ။နိုင်ငံတကာအဖွဲ့အစည်းတွေနဲ့ဘယ်လိုပူးပေါင်းဆောင်ရွက်ကြမလဲဆိုတဲ့အကြောင်းအရာတွေကိုသင်တန်းပေးတာဖြစ်ပြီးဖွင့်ပွဲအခမ်းအနားကိုမြန်မာနိုင်ငံကွန်ပျူတာအသင်းချုပ်နဲ့တင်နန်းစီစဉ်တဲ့ကုမ္ပဏီတွေကတာဝန်ရှိသူတွေတက်ရောက်ခဲ့ကြပါတယ်။ပြီးခဲ့တဲ့နှစ်ကစပြီးသတင်းမီဒီယာတွေရဲ့အင်တာနက်စာမျက်နှာတွေအပါအဝင်နိုင်ငံတော်သမ္မတရုံအင်တာနက်စာမျက်နှာပါတိုက်ခိုက်ခံရတဲ့ဖြစ်ရပ်တွေမှာကိုနီကိုဟန်နဲ့ဖြေရှင်းနေရတာဟာပိုပြီးခက်ခဲတာကြောင့်ဒီပြဿနာတွေကိုကျော်လွှားဖို့တင်နန်းဖွင့်လှစ်တာလို့ဆိုပါတယ်။ဒီတင်နန်းမှာကအဓိကဖြစ်နေတာကခုနကပြောလို့တယ်။ Network Security နိုင်ငံပတ်သက်တဲ့ Security လုံခြုံမှုဒီ Network တစ်ခုတည်းစောက်တဲ့အမှာလုံခြုံမှုရှိအောင်လုပ်ရတယ်နော်။အဲ့လိုလုံခြုံမှုကြီးတော့ဘာလို့ပတ်သက်လဲ။တကယ်လို့အဲတခုခုပတ်တာနေပြီးတော့တက်တယ်။အဲလုံခံရတဲ့အခါမှာဘယ်လိုဖြေရှင်းမလဲပေါ့နော်။အဲဖြေရှင်းတဲ့အခါမှာအခုတူတယောက်တည်းမဟုတ်ဘဲနဲ့နားလေတစ်ချမ်းနေတူဖွဲ့စည်းပေါ့နော်။ဖွဲ့စည်းနေဒီပေါ်နေတဲ့ကအဖွဲ့အစည်းကိုဒီပေါ်ဖြည့်ရှင်းနေတာဝီလန်ပေါ့နော်အဲ့ဒါကြီးဒီလိုတင်ပြမှာဖြစ်ပါတယ်တင်နန်းပြီးသွားတဲ့တင်နန်းကပြီးသွားတဲ့တင်နန်းသားဆိုင်ရာသူရဲ့ဒီနေနေတဲ့ရောက်သွားတဲ့အခါမှာလေသူတို့ဆုံးနေနေတဲ့အံ့ဘူးတစ်ခုစီဝေးပိုင်းနဲ့ဖြစ်လာတဲ့အခါဒီ DNA အဖွဲ့အစည်းကချိန်ဆက်ပြီးတော့ဆောင်ရွက်သွားလို့ရတယ်ဒါကလည်းသူနဲ့ DNA ရဲ့ထမချိတ်ဆက်ထားတဲ့ security ဖွဲ့စည်းရနေတယ်။ဘောင်းရလို့ဆိုင်ထားလို့ရတယ်။ online လုံခြုံရေးဆိုင်ရာသင်တန်းတွေကိုအစိုးရပိုင် MPD နဲ့ဂျန်နာဘုံ teleport တို့ကအချင်းချင်းပြုလုပ်ခဲ့ပေမဲ့ဒီတစ်ချိန်ကတော့ Hoglick ကကုမ္ပဏီတွေကစီစဉ်တာဖြစ်ပြီးသင်တန်းကြီးကြက်တသိန်းခွဲပေးသွင်းရတယ်လို့ဆိုပါတယ်။